စိတ်ထဲဘာလေးတွေခံစားရလဲခံစားမှုတွေလည်းပြောလို့ရတယ်နော်ဆရာအဲ့ခံစားချက်ကိုသိကြခြင်းချက်လက်ပြောစရာမလိုဒီလိုလေးသိတဲ့စိတ်ထဲမှာဘာလေးဖြစ်သွားတယ်ကိုဟာကိုပဲကိုခံစားချက်ပြောမှာကျွန်တော်မြန်မာတွေကလေကိုခံစားချက်တော့ကိုမပြောရဲဘူးဗျမပြောတတ်အဲ့ဒါ quality of life အဲ့ဒါအားနေဆရာဒီချက်လက်ကိုစိတ်ကိုမဝင်လာဘူးဒီချက်လက်တော့ကြာ used to ဖြစ်သွားမှာပြောတာများကြားပါများသိသွားတယ်ဒါပေမဲ့ဒီ quality of life ကိုပြောင်းနေ quality of life ကိုမျက်နှာလေးတွေကတက်ကြွရှိရမယ်ပြုံးရှင်ရှိရမယ်လန်းလန်းဆန်းဆန်းရှိရမယ်ကိုပြောချင်တာလေးကိုလည်းဘောပါပြောရရမယ်အဲ့ဒါပဲလိုချင်တာကြောက်လန့်နဲ့တွန်းဆုတ်နေတာတခုကိုစိုးရိမ်နေတာပြောရမှမဝင်မရဲဖြစ်တာအဲ့ဒါတွေကိုဖယ်ဖြတ်ချင်တာအဲ့ဒါတွေပြောက်တယ်ဆရာကြိုက်ဒီ mindfulness လုပ်တာအဲ့ဒါတွေပြောက်ဖို့အဲ့တော့အဓိကဘာလို့ဆိုတော့ဒီစာရီကိုအဓိကမထားနဲ့ကိုဒါလေးကိုနားထောင်လို့ကိုစိတ်ထဲမှာဘလို့ပြောင်းသွားလဲအဲ့အလေးကိုအများကြီးကြည့်ဒီလိုလေးအများကြီးသိစရာမလိုတစ်ခုလောက်သိရင်ပြောင်းသွားရင်ပြီးသွားပြီအဲ့ဒါဆို enough အများကြီးရေးထားတယ်ဆိုတာကteaching သဘောမျိုးနောက်တစ်ခုတယောက်ကဒီအောက်သဘောရရင်ကြိုက်ရင်ကြိုက်မယ်ဟိုတယောက်ကဟိုအောက်ကြိုက်ရင်ကြိုက်မယ်ဆိုတော့ဒါတွေကလည်းနည်းနည်းဆရာကမနေ့ကမှနေ့လယ်မှရဲထေးကဆရာဒီနေ့လောက်ပါလားဆိုတော့ဆရာထဲမှာဒါတွေကဒါကနည်းနည်းမြင့်ပါတယ်ဒါဒီစားမြင့်တယ်ဒါဟို Global University မှာသင်တာ